channel မှာကြိုဆိုလိုက်ပါတယ်ကျွန်တော် channel လေးကိုလာရောက်နားတော်တာဆင်ကြတဲ့ပေးတဲ့များစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေတကိုယ်ရဲစစ်တီတော့အပိုင်း1အဲ့ဒီရွာကလေးဟာအရင်ကတော့အလွန်ငြင်းချမ်းတာရတဲ့ရွာလေးပေါ့တငါမရှိမိုးဆိုးမရှိတောင်ရဆိုင်ပြုတ်ကြတဲ့တောင်သူတွေကြီးပဲမို့အကုသူအတော်ကင်းတဲ့ရွာလို့တောင်အနီးပတ်ဝန်းကျင်ကတတ်မှတ်ကြတဲ့အခုတော့အရင်လိုမဟုတ်မငြင်းချမ်းရှာတော့ပါဘူးအင်းဝအပြက်မှာတူတလူငါတမင်းနဲ့ဘိုးတွေထားလိုက်ကြတဲ့အထဲဒီရွာလေးအနီးတောင်30မှာဘိုးဝင်ခန်းနေတဲ့ငဇန်တိကဒီရွာတွေမကပတ်ပတ်လဲ73ရွာကိုအုပ်ဆိုးချဲ့နေတယ်ဘူဇန်တိဟာဘယင်မဟုတ်ပေမဲ့အခွန်တော်ကောက်ကျန်းလိုက်တာလွန်ပါရောဆယ်ဖို့တဖို့ပေးရတဲ့မင်းမန္နာလာမကောက်နိုင်တော့အချိန်ငဇန်တိကိုပေးရတာကတလကိုကျွဲနွား10កောင်စပားတင်း200ငွေရ50 73ရွာအုပ်စုဝင်တွေလာစဉ်အလှည့်ကြပေးကြရတယ်ကြီးရွာတွေကအလှဆုံးအချောဆုံးဆိုတဲ့မိန်းကလေးတွေကလည်းအရွယ်မှမရောက်သေးခင်ငဇန်တိတို့ဇနီးမယာပျော်တော်ဆက်သူတွေဖြစ်ကြပါကုန်ရောရွာတွေကမကျင်းတကြပေမဲ့ဘူဇန်တိရဲ့အင်အားကိုမလို့ဆန်နိုင်လို့ခေါင်းငုံခံနေကြရတယ်။အဲ့ဒီရွာလေးကိုမှတစ်ဖက်ရွာကတောင်သူကြီးမိသားစုပြောင်းလာခဲ့တယ်။သူတို့လည်းဘူဇန်တိရန်ခံရတာချင်းအတူတူဆိုက်ပြို့လို့ကောင်းမဲ့မြေရှိရာပြောင်းရွှေ့လာတဲ့တဘောပါပဲ။ထူးခြားတာကသူတို့မိသားစုနဲ့အတူကိုမတန့်သူတဦးပါလာပါလေ။အစကတော့ရွာသူရွာသားတွေမတည်သေးပါဘူး။အမျိုးမကင်းတဲ့မိသားစုမှဘယ်ကဧည့်သည်ပါပါလိမ့်မလဲပေါ့။နောက်မှာဧည့်သည်ကရွာထဲမှာမနေတောင်ရဆက်ကင်းကလဲဆောင်သေးလေးမှာပဲနေမယ်ဆိုတော့မင်းမြန်းစုံစမ်းကြလို့တည်လာကြတာအများကအသေးတန်ကန့်ကွက်ကြတာပေါ့နူနာယောဂရှိသူတယောက်ပါလာရင်တရွာလုံးကိုကူးလိုက်မယ်လို့ကြောက်လန့်တကြနဲ့တကြီးကိုတွားတိုင်ကြတယ်တကြီးကရွာသားတွေရှိမှာပဲပြောင်းလာတဲ့မိသားစုကိုခေါ်မေးတယ်အိမ်တော်ဦးစုယောက်ျားကြီးကလည်းဝန်ခံတယ်နေစရာမရှိလို့တောင်ရထဲမှာပဲဖြစ်ဖြစ်နေပေးရစေအတင်းခွန်တောင်းနေတာနဲ့ယောဂအချင်းကြီးကလည်းအခုမှဖြစ်ကားစားအချင်းကြီးမဆိုးသေးတာနဲ့ရွာထဲကိုလာလို့မရဘူးဆိုတဲ့ကတိနဲ့ခေါ်လာခဲ့ပါတယ်လူကောင်းတယောက်ဖြစ်ကြောင်းလည်းပြောပြကြပါတယ်တကြီးကမေးတယ်နူနာကဘယ်နာမှာဖြစ်နေတာလဲလက်လားခြေလားတိုးနေသလားပြတ်နေသလားဆိုတော့အားလုံးအကောင်းပါပဲတဲ့ဒါပေမဲ့ခြေလက်တွေကိုတော့ပတိစီးထားတယ်လို့ထုတ်ပြောတယ်။တကြီးကရာဆောင်တဲ့ကိုလိုက်သွားပြီးဧည့်တွေကိုလှန့်ခေါ်ပြီးတော့ကုတ်ချောင်းချောင်းနဲ့လူရွယ်တယောက်ထွက်လာတယ်။ယောဂါကိုပြခိုင်းတော့ပြလို့မဖြစ်ပါဘူးတဲ့။ခြေလက်မှမဟုတ်ကိုမအနာကွက်ပေါ်နေလို့ယောဂါထွက်လာခဲ့တာပါတဲ့။ယောဂါတွေကိုမလာပါဘူး။ဒီမှာလည်းအရှိကြမနေပါဘူး။ခဏတဲခွေရုံးမှလို့ဆိုပါလေ။သူနေတဲ့ရာဆောင်တဲ့ဟောင်းကပြိုကာနီးရိုင်နဲ့နေတာရဲ့။နောက်နှစ်တောင်ရပြန်ဆိုင်ရင်တဲတဲဆောက်ပြီးတဲဟောင်းမိချိုးပြက်မာရဲ့ပြောင်းလာတဲ့မိသားစုကအရွာထဲမှာဆွေကြီးမျိုးကြီးနဲ့အတော်အတန်ကြွယ်ဝတာတွေကြောင့်နည်းနည်းပါးပါးပြောဆိုပြီးသူ့ကိုခဏနေခွင့်ပေးလိုက်ကြတယ်။လူရွယ်ကမစိုးပါဘူး။သူ့လုံနိုင်တဲ့မြပေါင်းနှုတ်အမိုက်ရှင်ထင်းကောက်စတာတွေကိုအားနဲ့ရေချိန်မှာတတ်နိုင်တဲ့မြလှုပ်ပေးနေရှိပါတယ်။သူ့စားဖို့ပေးတဲ့သမီးတို့တွေကိုလည်းဖယောကအစနှီးချိုးမကြံစားပြီးတာနဲ့ချက်ချင်းမိချိုးပြက်တာရွာတွေကိုလည်းလုံးဝမလာဘူးဒါပေမဲ့တခြားရွာတွေကိုတော့လှဲ့လေသွားလေရှိတယ်။ရာဇကြီးမိသားစုမှာငတ်တနှန်းဆိုတဲ့တာလေးတယောက်ရှိတယ်။အဲ့ဒီကောင်ကတော့ယောဂတဲ့လူရဲ့ကိုခင်မင်နေလေရဲ့။သမီးကြီးတွေရှိပြီးမယောဂကြောက်လို့ရာတွေကိုတခါမှမလာဘူး။ကောင်လေးကပဲသမင်းတို့သွားပုတ်ပေးရတာ။ရွာနဲ့တောင်ရတဲ့ကတိတ်မဝေးလာလို့တော်သေးတာပေါ့။ရာဇကြီးဥပိုးရင်ကစိတ်ကောင်းရှိတယ်လို့အိန္ဒူတော်ရွှေတုတ်ကလည်းအလွန်တနာတတ်တဲ့လူ။လူရွယ်ရဲ့ရုပ်ရည်ကိုကြည်ပြီးအရွယ်ကောင်းလေးမှဖျားရှာတယ်လို့စုတ်တက်တက်နဲ့သူတို့အမျိုးတွေကိုပြောလို့ရှိတယ်။အမျိုးတွေကလည်းဧည့်သည်ကိုနိုင်တယ်လို့ထောက်ပံ့ပေးကြပါရဲ့။မနိုင်တဲ့သူကတောင်ဒီနေ့ထမင်းတို့ငါဖို့မဟိငါတက်နံကိုတို့အိမ်လွတ်လိုက်ဆိုတာမျိုး။ကိုမတက်နဲ့ဧည့်သည်ကလည်းရွာထဲကိုမလာပေမဲ့သူနေတဲ့ရာတောင်တစ်ပတ်ဝန်းကျင်ဖြတ်သွားဖြတ်လာတဲ့ချို့နဲ့တော့မျက်မှန်းတမ်းမိနေပါပြီ။လူတွေကလည်းသူ့ကိုအကဲခတ်ရင်တနာတဲ့သူရှိတယ်လို့တကယ်ကိုလောင်မကောင်းတာမှဟုတ်ရလားလားလို့တွေးမိတဲ့သူတွေကလည်းရှိပါလေရဲ့သူ့ပုံစံကလည်းဥပေါင်းတုံးနဲ့ဖြင်းချမ်းအင်ကြီးဖားဖားကြီးနဲ့အကွက်မပေါ်တော့တဲ့ပဆိုးနဲ့အဖာပရပွတ်အကြီးနဲ့ဆိုဝေမဲ့လေရုပ်ရည်ကကြီးကြီးလင်းလင်းပြုံးပြုံးရွှင်ရွှင်ပဲကိုအားငယ်နေတဲ့အရေးအယောင်တစ်ဇက်လေးမှတောင်မမြင်ရတော့တချို့ကလည်းအင်ပတန်စိတ်တက်ကြံ့ခိုင်တဲ့သူငယ်ရဲ့လို့မှတ်ချက်ချကြတယ်လူရွယ်ကရွာလေးကိုမလာပေမဲ့ညဘက်ရွာအရှိကွင်းမှာကစားနေတဲ့ပွဲတွေကိုတော့အဝေးကနေလာကြည့်လို့ရှိတယ်။ကစားပွဲတွေဆိုတာအရှိကျောင်းနဲ့အနောက်ကျောင်းနှပန်းသက်လက်ဝဲလက်ပန်းမြင်းစီလှန့်ပစ်ပြိုင်ကြတာမျိုးပါ။ညနေဆောင်ခက်ကစားကြတဲ့ချင်းလက်ဝိုင်းတွေကိုတော့လာကြည့်လို့မရှိပါဘူး။တကယ်တော့လဲညဘက်ပွဲတွေကပြိုင်ဆိုင်မှုပြင်းထန်တဲ့လောက်အားပေးတန်တွေညံနေတာကြောင့်လဲစိတ်ဝင်စားပြီးရောက်လာတာဖြစ်ပါလိမ့်မယ်။
အရှိကျောင်းနဲ့အနောက်ကျောင်းဆိုတာကလည်းကမ္ဘာရန်အဆင်မဟုတ်ပေမဲ့ထီကနေဆိုပြန်လိုက်ရမှပွဲရှိပြီဆိုရှင်လိုက်ရမှဆိုတဲ့သူတွေမဟုတ်ပါလားအရှိကျောင်းဘုံကအောင်မျိုးနဲ့အနောက်ကျောင်းကပွဲကျောင်းသားငလာမောင်တို့ဟာနာမည်ကျော်ပြိုင်ပွဲတွေပေါ့သူတို့နှစ်ယောက်ထိုးသက်ကြမယ်ဆိုအလောင်းအစားတွေနဲ့တောင်အားပေးကြတာတပြန်စီဆိုပေမဲ့ပွဲကကောင်းလွန်းလွန်းဧည့်သည်လူရဲကတော့အဝေးကနေလက်ခုပ်တီးချီကျူးရတာကြည့်တော့သူညဘက်လာကြည့်လို့၄၅၀ရက်လောက်နေတော့ယောဂကလာသားတွေနဲ့မေးထူးကော်ပြောရှိလာတယ်။တချို့ကမကြောက်ဖဲသူ့နီးအထီစကားသွားပြောတယ်။သူကတော့နောက်ဆုံးနောက်ဆုံးနဲ့တိတ်အကန့်မခံဘူး။တချို့ကအနာကိုပြခိုင်းတယ်။တချို့ကပတ်တီးပြီးဖေးပြဖို့တောင်းဆိုကြတယ်။အဲ့တော့မပြုံးနဲ့ပဲမဖြစ်လို့ပါဆိုပြီးညင်းခဲ့တာကြီးပဲ။သူတို့ရောက်ပြီးရက်၂၀ကြော်ကြမှာတော့ယောဂရှင်ပြုအလူပွဲကြီးလောက်ကြလို့ဖြစ်ပါလေရော။သူတို့ယောဂဘိုးဇန်တီးရဲ့အခွင့်ပေးရတဲ့ရွာဖြစ်နေတော့အလိုကြီးလုံမှမို့ဘိုးဇန်သည်ရောက်လာလိမ့်မယ်လို့လည်းသတင်းတွေထွက်နေတယ်။ရွာသူရွာသားအလုံးကလည်းအဲ့ဒီသတင်းကိုစိုးရိမ်နေကြတဲ့ငဇန်သည်လာရင်တော့အလူတော်ပြတ်ပါပြီဆိုပြီးတော့ပြောနေကြတာပဲ။ငဇန်သည်ကြောင့်အလူကြီးတွေမပေးပြတ်တော့တာလည်းအတော်ကြာပြီ။ရှင်ပြူနာသားအလူကြီးရှိရင်ကြာရင်ငဇန်သည်ကဒီလောက်တောင်ပေါ်မြနေကြလားဆိုပြီးအဲ့ဒီရွာကိုအရောက်လာလိုချင်တာလေးယူသွားတဲ့အထက်တမီးမင်းကလေးတွေအမြဲပါသွားတတ်တာကိုဒါကြောင့်အလူဆိုကွန်းတော်ပန်းတော်ရွက်မဲ့သူတောင်မရှိတလောက်လာလာပါပါမက်ဆေ့ရဲတော့ပဲဖြစ်နေတော့တာပေါ့ချင်းတွေလိုပရဲထိုးရမဲလိုတောင်တွေးတောင်ရှိကြတယ်ဖြစ်ချင်တော့အလူမှာဥပိုလ်ရင်သားငသက်နံလေးကမောင်ရင်လုံးပါတလို့အလဲလိုက်မဲ့အထင်မှလဲတမီးကြီးကထိတ်ဆုံးကပါနေလေရဲ့ဒေါ်ရွှေတုတ်ဆိုတာတကယ်ကိုရောက်လာရင်တော့ဒုက္ခပါပဲလို့ညှိလိုက်တာခိုတန်ကိုပါလို့ရွာတိုင်းမှာလူဆောင်ရှိတဲ့ဘူဇန်တိကအလူသတင်းကိုတေချာပေါ့ကြားမှာပါပဲလေဆိုရင်မယ်ဆိုလဲဆိုရင်စရာသူတို့သမီးကြီးကကြည့်ပြောရှုပြောရှိတယ်လို့အားကိုးရတဲ့သူပဲပွဲကျောင်းသားငရမ်းမောင်နဲ့လဲချစ်တိတ်တိတ်ဖြစ်နေသေးတယ်ဒီတော့ငရမ်းမောင်ပါပူရပြီပေါ့မိရွှေကြီးလေးကိုငဇန်သီးတို့လက်ဘယ်နည်းနဲ့မှမထက်နိုင်ဘူးဆိုပေမဲ့သူတို့အားလုံးရဲ့အစွမ်းအစနာတော့လဲဘလို့မှအာခံနိုင်သွားမရှိတာအမှန်ငတ်တန်းနဲ့တငယ်ချင်းနှစ်ယောက်ရာတော့ကိုထမင်းတုပ်ပူရင်ကိုဧည့်သည်အတွက်ပါယူသွားကြတယ်တဲရောက်တော့အော်ခေါ်ပေးမဲ့ထုံးစံတိုင်းလူရွယ်ကမရှိဘူးငတ်တန်းကတခြားရွာတွေသွားရတာဖြစ်မယ်ကွာဆိုပြီးဖတ်ထုတ်ကိုခရိုးတိုင်မှာချိတ်ထားခဲ့ဖို့ပြင်နေတယ်တငယ်ချင်းငယ်အေးကျော်ကမဟုတ်တော့ဘူးအဲ့ဒီလူလင်ကြီးတီချင်းဆိုရိုးချောင်းမှာရေချိုးနေကြကွာငါတွေ့ဘူးတယ်ဟုတ်လားဒါဆိုသူ့ကိုမြင်မှုတာပေါ့အနာကြီးကဘယ်နှမ်းမှာလဲအဲ့တော့မတည်ဘူးလေအဝေးကပဲမြင်ရတာအနာမှာမြင်ရပေမဲ့ထူးကြတာကမြင်ရတယ်ဗျဘာလဲငယ်အေးကျော်မပြောပဲပြုံးစစ်စစ်လုံနေတယ်ဟိုနှကောင်ပူတိကျင်လာတာပေါ့ဟဲ့ကောင်ပြောလေဒီချင်းမင်းတို့ဘာသာသွားကြည့်ပေါ့ကွာတကိုယ်တည်းစစ်တည်တော့အပိုင်းနှစ်တနံတို့လည်းရေချိုးတဲ့နေရာထိလက်ကြည့်ဖို့ဆုံးဖြတ်လိုက်ကြတယ်ချောင်းတဲ့ຢာကအတော်ဝေးပါတယ်သူတို့ကတော့ကလေးဆိုတော့ပူရမှန်းမသိဝေးလို့ဝေးမှန်းလည်းမသိရောက်သွားကြတာပါပဲငအေးကျော်ပြောတာမှန်တယ်လူလင်ကရေထဲမှာစိန်နေတော့သူတို့အနောက်ကနေတဖြည်းဖြည်းထိုးကတ်ထွားရင်ချောင်းကြည့်ကြတယ်အနာဘယ်နားမှာလဲဆိုတာသိရရင်ရွာထဲမှာပြောစရာစကားရပြီလေကြီးတော့ဦးမင်းတွေကတော့မင်းတို့အလွန်ကဲဆိုပြီးဆူကြမှာကျိန်းသေးနောက်ကအတန်းကြလို့လူရွေလှည့်ကြည့်လိုက်တော့ကလေးတွေကိုမြင်သွားတော့ငါတက်နှံလို့ပါလားထမဲလို့လာပို့တာလားလို့လှမ်းမေးတယ်ဟုတ်တယ်ကိုရင်တဲမှာမတွေ့လို့လာကြည့်တာအော်အေးအေးပုံစံကတော့အေးအေးဆေးဆေးပါပဲဒိုကျူးတွေပါရင်ဒီပုံစံမဟုတ်ဘူးကြောက်တယ်လို့ယွန့်တယ်လို့နဲ့ငါတို့ကလေးကြီးဆိုတော့ကရုတာမဆိုင်ဘူးလို့အပေါ်ပါလာတဲ့မောင်ရှင်းလေးကတွေးနေလေသူတွေးနေလို့လည်းဟုတ်မှာပါပဲလူလင်ကယေရှုပစိုးနဲ့တက်လာပြီးတစ်ကိုင်းမှာထောင်းထားတဲ့အဝတ်တွေလဲနေတာလှဲ့တောင်းမကြည့်ဘူးညကြာသူတို့ရမှာအလူအကြောင်းမဟုတ်တဲ့ပြောစရာတခုရသွားတယ်ငါတက်နန်တို့ကလေးသုံးယောက်ကယောဂဆဲကိုမကြောက်မလန့်နဲ့တွားချောင်းကြတဲ့အကြောင်းနဲ့ယောဂဆဲကိုမှအနာမတွေ့ရပဲဘလို့ယုံကြည်ပဲတွေ့တယ်လို့အကြောင်းပြောတာပေါ့မိနောက်တော့ဝဲလင်းဆောင်မှာဘိုင်းကူဖိနေတဲ့ငါအောင်မျိုးကမောင်ရှင်းကိုမိလိုက်တာကဟဲ့ငါရှင်းရဲ့သူဘလို့ယုတ်ကငါဘလို့ယုတ်လောက်လှတလားကွဆိုပဲငါရှင်းကကိုကြီးအောင်မျိုးကျော်ကအယုံနဲ့ဘာမှမဆိုင်ပါဘူးဗျာတခြားစီပါသူ့ယုံကြည်ကယုံဆွလိုက်တာလွန်ပါရောသူ့မင်းကြောင့်ရို့လှတယ်ပြောလို့ငါအောင်မျိုးကြီးနဲ့သွားတယ်ပြုံပြုံကြီးနဲ့ငါပုံကိုလက်ရမမြောက်ဘူးလားလို့ထပ်မိတယ်အဲ့တော့မဟုတ်ဘူးတော့ကြောက်စရာကောင်းတာပဲတည်တယ်ရမကအယုကဆိုပါဇက်ကြီးဖျဲထားပြီးကြိုက်တော့မလို့လို့ကျောကုန်းကလည်းဒေါရကိုချုပ်ထိထားရပုံမျိုးမချိမဆန့်စိုက်ကြည့်နေတယ်လို့ပဲဗျဆိုတော့ကလာသမီးရှင်မင်းပုံကဒါဆိုအနာကခောက်ပိုင်းမှာဖြစ်လိမ့်မယ်ဒါကြောင့်ပြလို့မရပါဘူးလို့ညင်ညင်နေတာပေါ့သူတို့ဝဲကြသွားပါလေရောအနာရမရှိရင်တို့နဲ့အရွယ်သိမ့်မကွာဘူးကွာချင်းခက်ဖို့ပန်းဝက်ဖို့ရမယ်လူမျိုးလို့တယောက်ကဆိုတယ်သူတို့ဟာတကယ်တော့ရွာကိုဧည့်သည်တနေတရေကရောက်လာရင်ရွယ်လူတွေကိုရန်သူလို့တဘောမထားအဖို့ရပြီးတငယ်ချင်းတို့ပြီဆိုကပျော်နေတတ်ကြတဲ့အယိုးခံရွာသားတွေရဲ့ပါဒါနဲ့ဧည့်သည်ကဘယ်သူလဲလဲဘယ်ကလဲငါတက်နံပြောတော့ငရှင်စဉ်းစားနေသေးတယ်နမီးကငဆန်ဆိုးလားပဲမလဲရွာဘက်ကတဲ့မ
မလဲဘက်ကဆိုလူစွမ်းတွေရှိတဲ့အရက်ကပဲလူစွမ်းတော့မဟုတ်ပါဘူးကွယ်လူစွမ်းကောင်းကတယောက်တည်းမဟုတ်လားမဟုတ်ဘူးဟာမင်းပုံရသူတို့စီကကြောင်းသားတွေတက်ညီလက်ညီရှိတဲ့ကိုဗျခေါင်းဆောင်ရှိကဒေါင်ဆိုရနဲ့နှုတ်ကဗျိုးဗျိုးဗျိုးနှက်ပြီးตาပဲဟဲ့ပုံငန်ကြတာလဲတအုပ်ကြီးကျအေးကွာငါတို့လိုငါတို့နှစ်ကြောင်းနဲ့ညီရရင်တိတ်ကောင်းပါဘယ်သူမှကြောက်စရာမလိုဘူးပေါ့ဟေးဟေးမင်းစကားကအစုံမလွတ်နဲ့တယောက်ယောက်ချောင်းတာတွေနေဦးဘူဇန်တိလူတွေဒီစီနေမှာကြောက်ရတယ်လို့ပြောတာအားလုံးကသဘောပေါက်ကြတယ်ငါအောင်မျိုးတို့ကတော့ဘူဇန်တိအနိုင်ကျင့်တဲ့မြောက်ကိုမကြိုက်ဘူးဖြစ်နိုင်ရင်တခုခုလုတ်လိုက်ခြင်းနဲ့ဟိုဘက်ကြောင်းကငလမောင်တို့ကလည်းအာမကိုရဘူးတူတူငင်းငင်းနဲ့တိတ်လိတယ်လို့ထင်တယ်ခုတော့ငလမောင်တောင်လှုပ်တုပ်လှုပ်တုပ်ကသူ့ရစာသူနဲ့ပတ်သက်လာတော့ဒီကောင်မနေတာဘူးဖြစ်တော့မယ်ငလမောင်ကလူအေးလူပြောပါသူ့ထက်ဆိုင်ရင်ဒင်းကြီးလှဆောင်နေရဲသူတို့ကစိတ်ထက်အောင်မယ်သူတို့အရွယ်ရောက်အောင်ဆောင်ရမှာပဲတော့မလေသားတွေဒီဘက်ရောက်လာရင်ကောင်းပါပဲတယောက်ကထပြောတော့ဝိုင်းကြီးလိုက်ကြပြီးဆွမ်းတဲ့လူကနေပြီးတော့ရောက်သွားပြီဆိုအေးလေကျန်တဲ့သူတွေရောက်လာပြီဒိုးနဲ့လာပေါင်းရင်ကောင်းမယ်ပြောတာပါဟာဟေးသူများအားကိုမလေနဲ့ကိုဘာသာနိုင်ရင်လှုပ်ရဲရင်လှုပ်မလှုပ်နိုင်ရင်ရှိသားလေးပြုတ်သွားမှစက်မပြုတ်ဖို့အရေးကြီးတယ်ကွာဟာဟာအေးပါကွာသူတို့ပြောတာတွေကိုလုံးစည်းပစည်းမဟုတ်တော့အတော်တန်နားလည်နေပြီဖြစ်တဲ့ဆက်တဲ့နှစ်အရွယ်ငရှင်းလေးကနားထောင်ရင်အန်ကိုကြိတ်လိုက်မိတယ်ကိုရင်ကနေ့လေညနေတွေဘယ်ကိုသွားသွားနေတာလဲဗျပင်ငါးသလောက်ရှိမဲ့ခရိုတန်းလေးရဲ့ဟိုးဝတီဘက်မှာထိုင်နေကြရင်ငါတက်နံကမေးလိုက်ပါတယ်သူကလက်ကင်တို့ဖြစ်တုံးတဲ့ဝင်းရင်တို့နှစ်ချောင်းကိုဘေးမှာချရင်ဟိုးရွာဒီရွာအလက်ပတ်ဆိုပါတော့ကွာငါကဒီမှာအကြကြီးနေလို့မှမဖြစ်တာဆိုတော့ထိတ်မှဝိစာတွေပတ်ထားတဲ့ဒုတ်တူတွေပေါ်အာယုံရောက်နေတဲ့ငအေးကျော်ကဖြစ်ပါတယ်ဗျလူလင်ကြီးနေချင်းကျုပ်တို့ရနဲ့ရွာနဲ့တောင်ပိုဝေးသေးတယ်ဒီဘက်လည်းအများကြီးခိုင်တယ်လူလင်ကပြုံးလိုက်တယ်လာနိုင်မှာမဟုတ်ဘူးမဲ့သူတို့အလူကိုဗလာဖိတ်ကြတဲ့ကလေးတွေနဲ့စကားလက်ဆုံးကြနေတာပါဒီသုံးကောင်လုံးရှင်ပြမဲ့ထဲပါတယ်အလူနေကတပတ်ခါဟုတ်လားသူကစကားလမ်းကြောင်းပြောင်းလိုက်တယ်သူ့ကိုလူလင်ကြီးလို့ခေါ်တတ်တဲ့ငယ်အေးကျော်ကပဲခေါင်းညိတ်ပြီးကျုပ်ကတော့ဘာဖြစ်ဖြစ်ခမရကိုလာသေးခြင်းနဲ့ဗျယောဂါကအစိုးကြီးမှမဟုတ်တာပဲဗျခမရလုံးလုံးညုံညုံလေးဝှက်လာပေါ့ငယ်အေးကျော်ကအခြားတဲ့ဘယ်နဲ့ပြောလိုက်တာဖြစ်ပင်မဲ့တမျိုးကြီးဖြစ်နေလို့သူရဲမိတယ်သူ့ကိုသူလည်းပြန်ငုတ်ကြည့်ရသေးတယ်လာလို့ဖြစ်မှမထင်ပါဘူးကွာငါအလူအတွက်ထွင်းတွေရှာထားလိုက်မယ်လို့ပဲဥပိုလ်ရင်ကိုတော့ပြောလိုက်ပါလူဆဲတဲ့အခါပုံပြီလာခဲ့ပါလားငါတက်နေငါရှည်နေသေးတယ်ဒီတုံးခေါင်ကတော့သူ့ကိုအတော်ခံကြပါရဲ့ဟုတ်တယ်လူကောင်းလို့ရုပ်ဖြတ်ပြီးလာပေါ့ငါရှင်းစကားကြောင့်သူ့ထပ်ပြုံးမိပြန်ရောငါကိုလူဒီမမှတ်မိအောင်စစ်တီရဲမဲ့ပုံစံမျိုးပြင်စီပြီးမင်းကြီးစင်းဝင်လာရမလားဟာဟုတ်တယ်ဟုတ်တယ်ကျွန်တော်မြင်ငါပြရမလားကိုရင်ငါစမ်းမရုပ်ပါနဲ့ကွာစကားအဖြစ်ပြောတာပါဟုတ်တယ်ဗျကိုရင်သာစစ်တီတော်ကြီးဖြစ်ရင်ဘယ်လောက်ကောင်းလိုက်မလဲဘူဇန်တီကိုကောင်းကောင်းကြီးဆုံးမပြီးဖမ်းဆီးခေါ်သွားမှာပဲဟဲ့မောင်ရှင်ရင်ငါတို့ရဲ့သူ့ကိုဘယ်နိုင်ပါမလဲโอ้เดี๋ยวแท้ไม่หอบอู้ส่องแม่ตุลาရှင်ยัวกะกาลาดาฤปาจามาอะหมายี้ရှိတယ်ခုတောင်ပြန်ချားကျင်နေကြတာသူတို့ကြောင့်ကျွန်တော်တို့ရှင်ပြူဝဲတက်ချင်ပြက်ရမှာဘလို့သူငယ်သုံးဦးသားသူတို့ရွာခက်ခဲကိုရှင်းပြကြတာကြားလိုက်တော့လူလင်စိတ်မကောင်းဖြစ်သွားတယ်ကလေးတွေပြန်သွားကြတဲ့နောက်တော်တော်ကြာကြာတဲ့အထိငိုင်းနေတယ်ရဲ့ညနေဘက်ကျတော့တောကပြန်လာတဲ့သူတွေဟာလူလင်တယောက်တည်းတစ်ပင်ချောက်တွေကိုတဖြောင်းဖြောင်းကန်ချိုးနေတာတွေ့ကြရတယ်အကြီးအေးပုံကဆိုဟဲ့ယောဂသေတာဆိုတဲ့တကယ်လဲတန်မာပါရောလားအေးပြောอยู่ရတယ်ဒွေးမယ်စင်ကလည်းဩနာတာရှိမှမဟုတ်တာအေးအနာကောကလေးပေါ်လာတာလူကဘာဖြစ်ရမှာလဲခလလန်းလူသွားလူလန်းကလေးထက်လျှောက်သွားကြရင်ပြောသွားကြတာပါမိစုပ်ကမျောကြည့်တဲ့ပြီးလူပုံကလည်းတေးသေးချင်းနဲ့များနော်မိလောင်တုံးဟုတ်တွေကိုခြုတ်လိုက်လာကမှအများကြီးရာလို့ဘုအပင်ကလေးမိရှို့ပြီးမျောတာချတာတဲ့အကွက်ထဲမှာကြံနေတဲ့တရွယ်ချောက်တွေကိုကန်လဲချိုးယူနေတဲ့လူရွယ်ကတော့တစ်ချက်ပဲလှမ်းကြည့်ပြုံးပြပြီးစိတ်ပါလက်ပါဆက်ဖြိုနေတာတော့မိမကြီးမိမငယ်တွေကတော့ယာအခင်အရှင်သူ့အခင်ရှင်တရင်ကားတွေတတုပ်ပြီးတတုပ်ဖြတ်သွားကြသလိုသူ့ဆုထားတဲ့ထင်းမုံကြီးကလည်းဟီးထားလာပါလေနောက်တနေ့နဲ့တောင်ရလုပ်ငန်းဝင်သွားကြတော့လူဆုံးရဲ့အရေးအယောင်ပြောင်းနေတယ်တေယိုလေးကလည်းငြိမ်သက်လို့ထမင်းတို့ဘူးတဲ့ငတ်တန်တန်တို့လည်းမတွေ့ခဲ့ကြဘူးညနေအလုံးသိန်းတို့ပြန်ကြတဲ့အထိအောင်ပျောက်ချက်သာကောင်းနေလိုက်တာဒွေလေးမယ်စိန်ကဆိုသူ့ဆွသွားပြီလို့တောင်ထင်နေတယ်အဲ့ဒီညမှာပဲတကိုယ်တည်းစစ်တီတော့အပိုင်းသုံးကြံခင်းအိမ်ဆုံနဲ့ဦးကြီးပါကူဟာအခင်းထဲကတွှွှန်းွှန်းဖြတ်ပြလာတဲ့ကြာလို့တော့ဝဲလာဆိုပြီးထကြည့်တယ်အတန်တွေနီးလာပြီးကြံခင်းတကွနဲ့တကွခုန်ကူးသွားတာကသပင်ရှည်ကြီးနဲ့လူတယောက်လက်ရောင်မှာရခင်ထဲကမြင်လိုက်ရပေမဲ့တရက်တစီမဟုတ်ကြောင်းတော့တေချာတိလိုက်ရတယ်လက်မှာတို့တို့နှစ်ချောင်းကင်ထားတာတွေ့လိုက်ရတကွလှမ်းအော်လိုက်ဖို့စဉ်းစားမိမဲ့အန်အော်နေမိတာနဲ့အခင်းတိုးသွားတဲ့အတန်ကရုတ်ချီးဆိုတော့ဝေးသွားတယ်အလွန်လေးမြန်တဲ့အချိန်နဲ့ပြေးလွှားသွားတာမယက်မနာခိုးသူလည်းမဟုတ်လိုက်သူလည်းမပါမှုအတန်ကြရပဲကိုကြည်ရင်မှင်သက်ကြံနေခဲ့တယ်။တောင်သုံးသွင်းရဲ့အလေတောင်ဟာအမြင့်ဆုံးဖြစ်ပြီးမြူကိုးတွေရစ်ဆိုင်
တိုင်းချုံထားတယ်အေးတဲ့ကြောင့်တောင်ထိန်လာကစခန်းမှာမီးပုံတွေပပလည်းဖူထားရတယ်တဖြည်းဖြည်းမီးတောက်တန်ကလွဲလို့အခြားတန်တွေတိတ်ကုန်ပြီးတကောင်ရံမှုအာလုံးအိတ်နေကြချင်းအတန်ကြီးတန်ကတလုံးနေသောဝါအင်းရှိတဲ့တဲ့ကနေဖတ်ပေါ်လာတော့တယ်ငဇန်သည်ဟေးငဇန်သည်ကျေလောင်တဲ့အတန်ကြောင့်အင်ဘမိုးအိမ်တွေထက်လက်ကတဲလေးတွေလှုပ်ရမ်းသွားကြတယ်လို့ဝချမ်းတွေနဲ့ဆောက်ထားတဲ့အခြားသားတွေနဲ့မတူတကားပေါက်တက်ထားတဲ့အိမ်တွေကလည်းအတန်ချို့ကြရတယ်ပြီးတော့ဘသူလဲကွာတပြဘူငဇန်သည်နဲ့တွေ့ကျင်လို့ကွာအပြင်ကရိုင်းပြားတဲ့ဇကားကြောင့်ဝါအိမ်တွေတိတ်ကနေလှုပ်သွားတာတောင်ထင်ရပါတယ်ချက်ချင်းတကားပွင့်သွားပြီးဒူတယောက်လှန်ကြီးဆွဲထွက်လာပါလေရောအခြားတဲတွေတဲကလည်းလူတွေပြေးထွက်လာကြပြီးအတန်ရှင်ကိုဝိုင်းထားလိုက်ကြပြီးအတန်ရှင်ကချွေးတံရွရွနဲ့လူရွယ်တယောက်အနှဲငယ်မောနေပုံလေးရပါတယ်လက်ထက်မှာဝလုံးတို့နှစ်ချောင်းသာကင်ထားလဲရှေ့ကိုခက်ဆိုက်ဆိုင်တက်ကြီးကချထားပြီးထိတ်တွေကခြုံများများနင်းကဘာလဲရွှေဘူသားလားလှန်ကင်ထားတဲ့အသားနဲ့ပိုက်ရွှဲရွှဲရုပ်ကြမ်းကြမ်းကြီးရသူ့ဝချုံတွေကိုကြည့်ပြီးမေးလိုက်တယ်မဟုတ်ဘူးဒါဆိုဘာကိစ္စလဲငတော်သားခမည်းကိုအပြက်ရှင်းဖို့လာတာအမေဘူတန်ကြီးကတူတူတွေကိုလှည့်ကြည့်ရင်ရေလိုက်တော့အားလုံးလုံးလိုရေလိုက်ကြတာလူလင်ကတော့ခက်တီစီနဲ့နင်းနဲ့ငါရညို့ရှိတို့လားမရှိပါဘူးအလိုဒီတစ်ခါတော့ဘူဇန်ဒီအံဩသွားရပြီငါကြောင်နေတာပူခဲ့လို့မဟုတ်လားမဟုတ်ဘူးကျုပ်ကဒီနေတာမဟုတ်ဒါဆိုဘာလို့ငါ့ကိုတတ်ချင်တယ်ခမည်းအကြောင်းကိုတော့ငငယ်ကလေးကကြားဘူးတယ်လေအဲ့ဒီကလေးကတွေ့ချင်နေတာအခုမှတွေ့ရတော့တယ်ဟာဟာနင်းကငါ့ကိုမမြင်ဘူးမတွေ့ဘူးပဲမုန်းနေတာပေါ့လေဟာဟာမဟုတ်ပါဘူးကြုတ်လူတက်တယ်ဆိုတာမုံလို့မလို့ဘူးတက်ချင်လို့လားတက်တာကဲခမလူတွေနဲ့ဝမ်းတိုက်မလားတယောက်ချင်းတက်ဖို့ကြမလားကြိုက်တာရွေးအောင်မယ်အောင်မယ်ငဇန်တိကရေနေရကရုတ်တရက်တင်းမာသွားပြီးလှန်ကြီးနဲ့စက္ကနဲလှန်ထိုးလိုက်တော့တယ်သူ့ပုံကလှန်ထိုးကျင်တဲ့ဟန်မျိုးထိုးပြီးပြချင်းတန်းယုံသွားတာပဲဒါပေမဲ့အစ်အနေထားပြင်ထားတဲ့လူရွယ်ကဥဆိုင်ထားတဲ့ဒုံနှောင်းကိုမတင်လိုက်ရင်လှန်သွားကိုအပေါ်ထောင်သွားအောင်လုပ်လိုက်လို့ဟန်ကျက်ပြတ်သွားရတယ်လှန်ကြီးကိုအောက်ပြန်ချနေတော့မှာပဲလွတ်ဟာနေတဲ့ကိုကြီးစီကိုတုတ်ချုံနှချောင်းကရှေ့စင်းနောက်စင်ဝင်လာလို့နောက်ကိုခုန်ရှာလိုက်ရပြန်ရောဒါပေမဲ့ဝယုံတုံးကပြေးဝင်လာတဲ့လူရွယ်ကလှန်နံကိုလည်းရိုက်လူကိုလည်းရိုက်ရင်ဝင်လုံးတာဘူဇန်သည်နောက်ဆုတ်ခုခံပေလို့ပဲမရတော့ပါဘူးဟန်ချက်တစ်ချက်အပြက်ကိုပြန်မထိန်နိုင်ခင်မှာပဲဆက်ရန်နေရတစ်ခုကလက်တံတွေလိုအဆက်မပြတ်ဝင်လာတဲ့ဒုတ်တူတွေဟာဒူးကောင်းကိုရိုက်ဖြုတ်ထဲလိုက်ပြီလေမဟာသူရိပီလောကဓမ္မရာသာဓိပတိဘွဲအခံယူထားတာဖို့ကြံယူထားတဲ့ငဇန်သည်ခွေကြသွားတော့တယ်သူ့လန်ကြီးကတော့သူရွယ်ဘက်ထောင်နေတုံးနောက်ကနေသူ့ကိုယ်သူတိဟကျော်တင်ဘွဲပေးထားတဲ့ငဇန်သည်ရဲ့လက်ယုံတပည့်ကျော်တယောက်ခုံဝင်လာလို့လူလင်ကအဲ့ဒီလန်ကိုဆွဲပြီးဒေတဲကလူကိုပြစ်ထိုးချလိုက်တာဝန်းကနေပြန်လွန့်ဆင်သွားပါလေရောမိုးလာတဲ့ကချင်သားကြီးကိုလည်းခုတ်ချပြီးလွန့်ကြသွားတယ်နောက်တော့ကဟင်းဆိုပြီးပြေးလာတယ်ဒါရကန်ကလှန့်ခုတ်တယ်လူရွယ်ကဒုံးနဲ့လက်သီးစုပ်ကိုထောက်ထားလိုက်လို့ခေါင်းပေါ်မှာပဲတန်သွားပြီးဓာတ်လို့ကျသွားချင်းအချိန်ပြင်းပြင်းနဲ့ကန်ခံလိုက်ရတဲ့ဓာတ်သမားခမရထန်းလိုက်အိမ်ထဲကိုကျုံဝင်သွားကြလေရောတတိကောင်းတဲ့ဓမြနှစ်ယောက်လဲတယောက်ကဝချွန်စာမိသွားပြီးတယောက်ကတော့ဝါအိမ်တကားနဲ့အတူတူအတွင်းနဲ့ရောက်သွားပြန်တယ်အထဲမှာထမင်ရင်ရှားနှမိငယ်၃ယောက်ဟာမိခွက်ကလေးကင်လို့ကြောက်လန့်တကြားဖြစ်နေလေရဲ့တခြားသူတွေကတော့မဝင်ရတော့ပဲတက်အံ့တော့ဝိုင်းကြည့်နေကြပြီသူတို့ရဲ့လက်ဆွမ်းအကောင်းဆုံးဆိုတဲ့လူတွေလျှက်တစ်ပြက်အတွင်းနလန်မထူနိုင်ဖြစ်ကုန်ကြတာမယုံနိုင်သလိုဖြစ်နေကြတယ်လူလင်ကဝိုင်းထားတဲ့လူတွေကိုတယောက်ချင်းအကဲခတ်ပြီးမှလဲနေတဲ့ဘူဇန်သီးစီစိတ်ချလက်ချလျှောက်သွားတယ်ဘူဇန်သီးကသူ့ကိုဒေါသတကြီးနဲ့ထိုးကျိတ်ကုတ်ဖွဲ့နေပေမဲ့တစ်ဖက်ကဒုံနှချောင်းကိုပူကိုင်းအခြားလက်ကငဇန်သီးကိုတောင်းဆောင်ရှိတဲ့ဘက်ကိုဆွဲခေါ်သွားတယ်သူကိုကုတ်ထားတဲ့လက်ချောင်းတွေကိုတော့လှန်ချိုးပြတဲ့လူငဇန်တိတယောက်နာနာချင်းချင်းအော်ဟင်းရင်တရွတ်တိုက်ပါသွားပါလေရောတောင်ဆောင်ထိန်နာမှာငဇန်တိကိုဒူးတုတ်ခိုင်းနေနောက်ကပါလာကြတဲ့သူတွေကိုနည်းနည်းမှအေးမထားပဲထရက်ဖို့ကြိုးစားနေတဲ့ငဇန်တိဝမ်းပိုက်တဲ့ဒုတ်ကျုံတစ်ချောင်းထိုးတုတ်ပြလိုက်တယ်အားလုံးထိလန့်တုံတုံသွားကြတော့သူကတော့ငဇန်တိကိုရောက်အောင်ဆွဲမှနေပြန်ရောဒူးတွေခွင်းခွင်းညွတ်ပြီးမတ်တက်မရက်နိုင်ပဲခက်ကုန်းကုန်းဖြစ်နေတဲ့ငဇန်တိမျက်ရည်တွေကြာမြင်လိုက်ရတာသူရဟာသူ့ကိုကြောက်ခိုင်းထွက်သွားလာပါပဲသူလူတွေကလည်းဘေးကိုရှဲသွားကြတယ်ခဏနေတော့ဒူရဲကဝချမ်းအိမ်ထဲကကောင်မလေးတယောက်ကိုခေါ်လာတယ်ကောင်မလေးကအခြားလူမျိုးသူတွေလိုကြောက်လန့်မနေပဲသူ့ပေးတဲ့ဒုတ်ချုံကင်ထားတယ်အားလုံးဝမ်းကြည့်နေတော့မှပဲကောင်မလေးကငဇန်သီးရဲ့ရင်အုံကိုဝချုံနဲ့ပြေးဆိုင်လိုက်တယ်ငဇန်သီးကပေမဲ့မရလိုက်ဘူးဒုတ်ကရင်အုံတဝက်လောက်စူးဝင်သွားတယ်တဆဲတဲ့ရေကနေပြေးလာတဲ့လူရဲကလည်းခြေစုံပြပြီးကန်လွတ်လိုက်တော့ငဇန်သီးကိုကြီးမြောက်တဲ့သွားကတောင်ဆောင်ကနေလိတ်ကျသွားပါတော့တယ်
ကောင်မလေးကအစွန်းမှာတောင့်တောင့်ကြီးယက်နေစေကျောမှာတွေးတွေစီးကြနေတဲ့လူလင်ကကြံတဲ့သူတွေကိုမတည်ခြင်းရင်လန်းခွဲပြီးပြေးကြတော့ဘယ်တော့မှပြန်မလာကြနဲ့လို့အော်ဟွေးလိုက်တယ်ဆိုရင်ပဲကစင်ကလေးအားနဲ့တယောက်တစ်ပေါက်ကြက်ပြောက်ငှက်ပြောက်ဖြစ်သွားကြပါလေရောဒီသူတွေတကယ်တသိမရှိကြမှန်းထင်သားပဲကဲအမိတို့လည်းတဲတွေကိုမိရှို့ပြီးပြန်ကြတော့ကျေးဇူးပါမောင်ကြီးရေမောင်ကြီးကမကဲရင်မိမိပြူစကားမဆုံးခင်မှာပဲလူရွယ်ကပြေးထွက်သွားတာကြောင့်ပါဇက်အဟောင်းသားကြံရီးခဲ့ရှာတယ်။နောက်တနေ့အလူနစ်မှာမောင်ရည်တော်တွေကိုအယံကာယမဆော့ချဖို့ရှောက်မသွားကြမှုမှားတဲ့ကြကငတက်နန်နဲ့စည်ရဝိုင်းကလေး၃ယောက်ရာဆောင်တဲစီရောက်လာခဲ့ကြပြန်တယ်။အရင်တွေကတနေကုန်ပြောင်းနေခဲ့တဲ့သူကတော့တဲကလေးကွက်ပြစ်ဆောင်ကြီးမှာပတ်လက်ကြီးအိမ်မောကြလို့ကိုရင်ငဆန်ကိုရင်ငဆန်လူလင်ကြီးထပါအောင်ကလေးတွေကခရိုးအပြင်ကနေခက်အုပ်ခေါ်ကြပေမဲ့ဆန့်ဆန့်ကြီးအိမ်နေတဲ့သူကတော့တုတ်တုတ်မှမလုပ်ဘူးမြင်နေကြခေါင်းပေါင်းကြီးနဲ့အင်ကြီးထူထူခက်ခက်ပတ်တီးတွေတခုမှမပါပဲရှင်းရှင်းကြီးမှထူးဆန်းနေတယ်လို့ပဲအတုံးဆုံးအဝတ်အစားတွေအားလုံးသူ့ဘေးနားမှာစုပုံထားတာတယောက်ကလက်ကုပ်ပြတယ်ပုံမှန်သွေးတွေကအေးကွာသပင်ကားနဲ့ရည်တွေတစ်စက်စက်နဲ့ကြလို့တယောက်ကိုတွဲလွှဲကြနေတဲ့သပင်အောက်ဖျားမှာရေဆူနေတာကိုမြင်တဲ့ငရှင်းကပြောလို့တိတ်ချကြည့်လိုက်တော့မှလက်တွေခြေလုံးတွေမှာစူးချစ်ရွာတွေမြင်နေရတာပြန်တယ်ဘယ်တော့တူလာတယ်မသိပါဘူးချောင်းထဲကတက်လာတာသေးကြတယ်ကွာဟုတ်တယ်ပင်မနေတာဖြစ်မယ်လာပါကွာမနှိုးပါနဲ့အိပ်ပါစေအတန်တွေတီးတို့ကြားနေပြီမဲ့သူမထနိုင်ဘူးတော်တော်ကြားမှမျက်လုံးဖွင့်ပြီးမော့ကြည့်လိုက်တော့ရောင်ပိန်စူးလေးတွေအဝေးရောက်သွားကြပြီတညာလုံးအေးအေးပြတ်ထားလို့ပြန်အိပ်နေလိုက်တာအလူကဆိုင်းနိုင်ပုံနဲ့စူညံနေတော့မှပဲထားပြတော့တယ်မောင်ရင်လုံးနေဆန်ချနေလောက်ပြီးထင်ပါပဲတကိုယ်တည်းစစ်တီတော့အပိုင်းလေးဇသိမ့်ပိုင်းဖြစ်ပါတယ်ရွာတဲကအလူမှာတော့လူကြီးတွေသူ့အဆုနဲ့သူစကားပြောနေကြရမှာရာဇကြီးဥပကိုဟာညကသူညုံခဲ့ရတဲ့အကြောင်းဖုတ်တယ်ချနေတာပေါ့မြန်လိုက်တာဗျာလူနဲ့တောင်မတူဘူးကိုဘိုးရင်တို့ရာဘက်ကနေလာတာနော်ဟုတ်လားဥခင်ကဖြတ်မိတယ်ဟုတ်တယ်ဗျာတောင်သုံးဆင်းဘက်ကိုသွားတာဓမြတွေလားငဇန်တိတို့လားမဆိုနိုင်ဘူးကျုပ်တော့မျက်ခုံးလို့ပဲသူစကားကြောင့်နားထောင်နေတဲ့လူတွေရင်လေးသွားကြတယ်ကျုပ်လည်းထူးခြားတာပြောရအောင်မယ်မနဲ့စောစောကချောင်းထဲကိုခမရလူပုံစံနဲ့တယောက်ဆင်းသွားတာတွေ့လိုက်ရသည်ဗျသူကတော့ကြုတ်ကိုမမြင်ပါဘူးကြုတ်မကြည့်ရလို့တက်ခိုးနေတော့ဟုံးဆိုရေတံကြတော့ကြည့်တော့ရေထဲမှာတွေးလို့အနီရောင်တွေကြားကဇပင်ဖားရတဲ့လူတစ်ယောက်ပေါ်လာတယ်။တဲ့လဲဆန်းကြပါလေခဗျာ။ဆန်းဆိုသူ့မျက်နှာကနူသားတယ်နဲ့တူလို့ကြည့်နေတော့မှအဲ့ဒီဘက်တက်သွားတာတွေ့လိုက်ရတယ်ပဲ။ကြ။ဒင်းကညာကြီးအချိန်မတော့ပြေးလွားနေပြီးအစောကြီးပြန်လာတယ်ဆိုတော့ဘာတွေလုပ်နေပါလိမ့်ဖခင်ဖခင်။ဘိုးစံတိတို့လူများလားဟယို။တို့အလူကိုဓမြတိုက်ဖို့ဇနီးနာနေတာနေမှာပေါ့။နဂူကမှတထဲထဲဖြစ်နေတဲ့အထဲသူ့စကားကြောင့်ပိုဆိုးရင်သွားကြပြီးဘာလကြီးကမျက်နှာပြက်ကုန်ပါလေရောအလူကိုချူတန်တချွင်ချင်းနဲ့တစ်ဖက်ရွာကလှဲ့ရင်တွေဝင်လာကြလို့စီကြိုနေကြချင်းရွာသားတွေအလုတ်များသွားကြတယ်ကိုကောင်းစီတို့များနောက်ကျလိုက်တာဗျာခုမှလာကြတယ်စောစောကလေးကညှော်နေတာကိုအိုးကိုဖိုးသားရဲ့ကျုပ်တို့သားအောက်ပြီးွာလှေထိုးသွားလိုက်တာခုမှနဲ့မှပြန်ရောက်လာလို့နောက်ကျသွားပါလေရောအငဲကောင်းလားကျန်းကျန်းမာမာရှိရလားဗျာကျမပဲမဲ့တခုခုကိုတွေးပြက်လာတဲ့နဲ့တူပါရဲ့အလိုလက်ခဲ့ပါဆိုတာဘလို့မှခေါ်မရခဲ့ဘူးဗျာ။ကဲအပြင်မထွက်ချင်ဘူးဆိုလို့အိမ်ဆောင်ထားခဲ့ရတယ်။ဖြိုးမောင်စီငါသားလည်းအတူတူပဲကွာအစောကြီးရောက်လာပြီးအမူအရာပြက်နေတယ်။ဒီနေကိုစစ်တီတွေရောက်နေသလားအလိုလဲထူးထူးဆန်းဆန်းမေ့တကွက်။လက်ရင်ကျော်ကိုနှွားဖြုတ်နေတဲ့ဦးကြီးမော်ကိုလှမ်းပြောတော့သူတို့ရွာသားတွေစိတ်ဝင်စားမိတယ်။စစ်တီတွေလာကြလိုက်မယ်ကြားလို့လားဗျာ။မကြားမိပါဘူးမောင်ရ။သူတို့ကဘဲကကြားလည်းမသိလာတော့ရောပါဖြစ်တယ်လေတာကောင်းတာပေါ့ဗျအဲ့ဒီတုန်းမှာကန်သုံးစင်းဘက်ကလှဲ့တွေထက်ရောက်လာကြပြန်တယ်အမေသူတို့ကအတီးအမုံနဲ့ကခုန်လိုက်တာပါသေးဘာတွေများဒီလောက်ပျော်နေကြတာပါလေလို့မိမြန်ကြတော့ဟေးမင်းတို့မကြသေးဘူးလားဓမြဘုံငဇန်တိအကောင်ရေးနဲ့မျောပါလာတော့ဟေးတို့ကန်သုံးစင်းဘေးရွာမှာလာနေတင်နေတယ်တို့တချောင်းဆိုင်လို့ဆိုပကော့ဟဲဆိုတဲ့တန်ကြီးကအလူတစ်ခွင်းလုံးဟိမ့်ထွက်သွားတယ်ဝန်တာအရာနဲ့ကန်သုံးစင်တဲ့တွေနာပြေးလာကြတဲ့လူတွေကမနေမနောအဲ့ဒီတရင်ကိုအလူအရဲ့နားထောင်ကြည့်နေကြတယ်ဒါရင်ဘဲကမလဲဟာတို့ရော်ကမိပန်းလေးလဲပြန်ရောက်လို့မိ мян ကြတော့သူကိုယ်တိုင်ငဇန်တိကိုဝချုံနဲ့စီရင်ကြည့်ခဲတာလို့ပြောပါလေရောဟိုမိပန်းကအာဃာတတိခဲမှလေးပဲဒီလိုဆိုသူရဲကောင်းမိပန်းကိုတို့ရွာတရွာလုံးစုပြီးတော့ဂုံပြူးကြကြို့ဟေးသူတို့အပြော်ပြောင်းနေကြတာပေါ့တယောက်တစ်ပေါက်စူညံနေလို့ကန်သုံးစင်းကဦးမင်းမှာမပြောတာတော့ပဲလက်ကာရက်နေရတော့လေနောက်မှနေချပါဦးဘူဇန်တိကိုမိပန်းလေးကိုယ်တိုင်တတ်လိုက်ရတာဆိုပေမဲ့တကယ်တမ်းလာလို့ကျန်တာကလူတယောက်တဲ့ဟုတ်လားတယောက်ဟုတ်လားဟုတ်တယ်တယောက်တည်းတဲ့ဒီမှာနေမဲ့တယောက်တစ်ပေါက်စူညံသွားကြပြန်လို့မနေထိတ်နေရတယ်အလူရှင်တကြီးကိုယ်တိုင်ရောက်လာပြီးငိန်ခိုင်းมาရတော့တယ်
မိပန်းလေးစီကတိရတလောက်ကိုပြန်ပြောပြလိုက်တော့အားလုံးရင်သက်ရှူမောကြပြန်တယ်။ငအောင်မျိုးတို့ဆိုအားရလွန်လို့တဲ့တောက်တခေါက်ခေါက်လှလှကလေးပြင်ဆင်ထားတဲ့ဥပိုးရင်သမီးအကြီးမားလက်ကလေးကိုမစီမဆိုင်ချစ်ညစ်ရင်တအားပြောနေတာကဘယ်သူရှိမှလဲ။လှမောင်ကြီးပေါ့တို့ရွှေတုပ်ရှိမှတောင်းတတိလွတ်ပြီးကောင်မလေးလက်ကိုဆွဲနေမိတာ။အဲ့ဒါဘယ်သူများလဲဗျာအတက်တက်ဆိုင်ဆိုင်ကျုပ်တို့ရွာအလှူနေမှာအမင်္ဂလာတုံးကြီးကိုလက်ဆက်တုပ်လိုက်တာ။ကျေးဇူးတင်လို့ရွာဥချောင်းတင်ပြီးအခမ်းအနားကြွေးထားလိုက်ကျွန်တော်ပဲဗျာအလူတကာတဲ့ပါတဲ့ဥပိုးရင်ကြီးကလည်းပြုံပြုံကြီးနဲ့ဝင်ပြောတယ်ငါကတော့ကြွေးထားရုံနဲ့မကဘူးဒီလိုလူမျိုးကိုငါသမီးတွေကကြိုက်ရယူဆန်းဆိုပြီးအင်းဥကန့်တင်ထားမှာဗျာတကက်သက်တီကောင်းမယ်ရွာထဲမှာကျင်းနေတဲ့ရွာချံမျိုးမဟုတ်ပေဘူးသူသမီးကိုမလွတ်တဲ့လှမကိုစောင်းပြောလိုက်တယ်လူတွေရှိမှမို့ပြောမကောင်းလို့ပတ်တွယ်လိုက်ကြောင်းတီးတဲ့လှမောင်ရှက်သွားပြီးလက်ကိုလွတ်ချတချိုးတဲ့လစ်ပြေပါလေရောအဲကျုပ်သမီးဆိုမှတရိရတယ်အလက်မရောကောင်မလေးမတွေးမိဘူးပြောင်းနေတယ်ဒေါ်ရွှေတို့ကအလန်တကြမေးမှကိုပွေရန်လှက်ပြီးအဲမဟုတ်တယ်ဟိုကောင်လေးကိုသမီးတို့သွားပို့ခိုင်းတာပါဟာခမရရွာတဲ့လက်မလာရတားငယ်လေးလာမပို့ဆိုနေစာမဆိုးတော့ပါကွအဲ့ဒီစီသူတို့ကျေးဇူးရှင်နဲ့ကိုမတတ်တဲ့ကောင်လေးကိုတွဲမမြင်မိကြသေးဘူးတိကျစီပဲထင်နေကြတော့အလက်မကတော့မသွားခြင်းသွားခြင်းကြောက်ကြောက်ရွံ့ရွံ့နဲ့ပဲမယွံ့မရဲရာထဲစီသွားရတယ်သူတို့ရာနာရောက်တော့မှဘဆက်ဟောင်းသားဖြစ်သွားရတယ်တဲရှိမှာမျက်နှာစီးချီတာပြီးလူတယောက်လဲရောက်နေရဲ့အဲ့ဒီလူကယောဂဆဲကိုတော်ချောကိုအင်ကြီးဝတ်ပေးနေတာမြင်နေကြဥပောင်းထုတ်ကြီးမဟုတ်ဘဲနဲ့စစ်သူကြီးတယောက်လိုစတုံးကိုတတ်တတ်ရဲ့ရဲ့စစ်လွတ်စွာထုံထားလို့လူမှားခြင်းစရာတောင်ဖြစ်နေရဲ့ကိုတော်ကသူ့ကိုကြောပေးရက်နေစေသူကတော့အံ့ဩပြီးအဝေးကငေးနေစေခွန်ရက်ထက်နောက်ကျနေလို့အမိန့်စာတွေဘာတွေရောက်လာသည်လားကွာကိုနူနာမေးလိုက်တယ်လူစိမ့်ကမရောက်သေးပါဘူးမေးတော့မင်းနေတယ်လို့ဥတွန်ကတော့ပြောတယ်လူမာလေးလည်းနားမလဲပဲဥကြောင်ကြောင်ရက်ကြည့်နေတယ်မင်းတော်နဲ့ကငါရာထဲကိုအကျွေးရှိလို့ဝင်လိုက်အောင်မယ်အော်မင်းကြီးလိုက်အောင်မယ်ငကန်မင်းတော်နဲ့ကွာငါရွာထဲမှာအကျွေးရှိလို့ဝင်လိုက်အောင်မယ်အော်မင်းကြီးလိုက်ပါအောင်ငကန်ပြောပြောဆိုဆိုလှဲ့လာတဲ့လူရွေဟာလူမာလေးကိုမြင်ပြီးအန်တန်တန်ဖြစ်သွားတယ်ခြေနဲ့တုံသွားမျိုးကသွားဖြဲပြတယ်အရင်ကနဲ့လုံးဝမတူအမြင်ချင်းတခြားစီဖြစ်နေလို့တငယ်မကမမြင်ဘူးလို့ကြည့်နေတော့ဟဲ့ထမင်းလာပို့တာလားအမိဟုတ်တယ်ငှကောင်းရလားပြေးလေဆိုပြီးအနာတို့ကတ်သွားတာနောက်ကိုတွန့်သွားတယ်ဒီတော့မှသူလည်းတရိယာပြီးပြုံးဟဲ့ငကန်ကြီးထမင်းတို့လာယူလိုက်စမ်းမှာသူကတော့မြင်းတွေစီစင်သွားပြီးမြင်းနီချောချောကြီးကိုပုတ်တက်ပြီးဝဲကနဲ့တက်သွားပုံကလှလွန်းလို့လုံမာကလေးမျက်လုံးပြူးမိသွားတယ်ခွေကြီးတို့ပစိုးနဲ့အောက်ခံပေါင်းပြီးအနေနဲ့မင်းသားတစ်ပါးလိုခံရနေတဲ့သူကတော့စောင့်ငဲ့ပြီးတောင်မကြည့်ပါဘူးကျုပ်ကတော့လူကောင်းမှဘာမှမရှိဘူးလို့သူကပြောတယ်ထမင်းတို့ကိုလက်ကမ်းလာတဲ့ငကန်ရဲ့စကားကလည်းဘလို့ကြီးမှမသိဘူးဟိုတယောက်ကတော့မြင်းစီပြီးရွာထဲဝင်သွားပြီးဘာလို့ဖြစ်နေမှမသိတဲ့တငယ်မလေးကိုငကန်ကဦးကြောင်ကြောင်အပြုံကြီးပြုံးပြလိုက်သည်မောင်ရင်လောင်းတွေကထီပြီးအုပ်လှဲ့လှဲ့နှက်ပြပြီးလို့တင်ကန်တောင်းပြီးနောက်ကြောပေါ်မှာနေနေရဲရဲလှုပ်လှုပ်ရွရွရှိနေကြတယ်ကိုရင်တက်နှံလို့တည်းကြောင်ကယ်လာပြေလေးမောက်ကနေအပြင်ကိုမျောကြည့်နေချင်းမင်းတစည်းနဲ့ဘေးရင်စီတော်တူဝင်လာလို့ဝိုင်းကြည့်နေကြတယ်ဟာကိုရင်ကစံကြီးပါရောဘသူကမှမကြည့်ပဲကလေးတွေကိုပဲပြုံးပြပြီးဝင်လာတဲ့လူတွေကမြင့်မော်ကနေတစုံတကူမြောက်ပြတယ်ရွှွန့်နဲ့လှုပ်ထားတဲ့ဘလို့ရုပ်ကလေးမှန်ကိုရင်လူတွေတိလက်ကြရဲ့လူလင်ကြီးကတကယ်စစ်စီကြီးတို့ဝေဆားလာတာပါဗျအေးပေါ်ဒါမှရွာထဲဝင်လာလို့ရမှာပေါ့ကွာမင်းကြီးကရောဘဲကငှားလာတာလေလှလိုက်တာဗျာဟိတ်ကောင်လှတာလို့မပြောရဘူးတက်ပယ်တယ်လို့ပြောရလဲကွာခုနကပဲပုံပုံကြီးပြောထားတာကိုအဘအမလည်းမခေါ်ရတော့ဘူးခမဲတော်ကြီးမဲတော်ကြီးတို့တုံးရမယ်တဲ့ကွာငါသိပါတယ်ကွာမေးလို့ပြောမိတာမင်းစီးတို့နဲ့ကပြုံးပြီးရွှေဘိုးကငှားလိုက်တာမောင်တို့ကျုပ်တို့လည်းတင်ဗျာအလိုလေးမလုပ်ပါနဲ့အေးအေးငြိမ်ငြိမ်နေကြစမ်းကိုရင်ကခမဲတော်ကြီးဥပိုးရင်ကိုဒီထုတ်ကလေးပေးပေးပါမင်းတို့အလှူအတွက်လို့နော်เจ้าหมอตักแค่องค์นี้ขะมะกูโหยอกได้เลยบดุมาไม่ยิ้มอีบาฮ่าๆไม่ตัดดอกบากูงาตั้วเสียชีวิตเลยเปลี่ยนละมาล่ะตูก็ป้องปะเลยมิ้นโกตะเผ็ดเล็ดๆดอกวันจีนเนี่ยตูก็ไม่ยิ้มลูกตั้วอู้มาติ่มเหมกว่าจาจาเนี่ยโลไม่กังมะเน็กก็ลาดอกปอมมาตุยรีบาผิดตาเลยโกยิงละซันโกยิงตะหนันก็เลชีเนี่ยลูกซ้องแกจีบีโกโรเนี่ยกูค้ำมีดาบากว่าเจ้าเนี่ยก็ถั่วตั้วบาเลยยอขณะจาดอกงวยซาอะเมียปะปาได้อะทุกกะลิกายยแยกแจนเนี่ยกระเดโกยิงเลလူကြီးစီကိုပြေးလာကြပြီကိုမတက်တဲ့လူဒီကိုလာသွားတဲ့ဆိုကိုမတက်တဲ့လူမလာပါဘူးကိုရင်လက်ထဲကပါလဲဒကာကြီးဥပ္ပယင်ကိုပေးဖို့တဲ့ဘသူကပေးလာတယ်လဲစစ်တီတော်တူပဲမြင်းကြီးနဲ့စစ်တီတော်ဟုတ်လားအခုဘယောက်သွားတယ်လဲပြန်သွားပြီလေဘာပြန်သွားတယ်ဒီမောင်ရင်ကလေးကတော့ပေါက်တက်ကြရလို့ရှောက်ပြောနေတယ်တူတယ်လူကြီးကြောင်းပေါ်တက်သွားကြတော့မှကိုရင်ကသင်္ကန်းထဲဝတ်ထားတဲ့လက်ကိုဖြန့်ကြည့်လိုက်ရင်ဘလူးကလည်းတန်လျင်းနဲ့မဟုတ်ပါလား
将来个来人啊，小心被变身拿来勾引个线啊！没路亚人嘛，当天嘛没事呀呗。说到勾引一脚个来，俺表达呗，都亚人那么说，当天本去的挂，当天本路没事吧？我屁呀，是呀不？都变那人都是嘛离开没挂，俺主要个在家就个里头看样没。勾引东嘛，多多接近的将安稳大家的，都会送那边去的，他只认识路门的嘛。苏年不老样的了，亚人个没帮你啊！俺我的路都乌穿那边，带来嘛没汤个的，我穷个里的穷啊！为啥的穷呢？都应该说讲个理耶。